ပူပင်နဲထဲမှာဘယ်လိုမျိုးအခြေအောင်နေကြမလဲပေါ့နော်ဆိုတော့အဲဆိုတော့ပြောရတဲ့မှာပါတယ်လို့ပဲပေါ့ကျွန်တော်စိတ်ကလေးကိုပြန်ပြီးတော့အီချမ်းအောင်ပြန်ပြီးပြိုးထောင်ပြဖို့လိုအပ်တယ်ပေါ့နော်ဟုတ်ကဲ့ပြန်ပြိုးထောင်ပြဖို့လိုအပ်တယ်ဘာလို့ပြိုးထောင်ဖို့လိုလဲဆိုတော့ကျွန်တော်လူတွေဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်လောကဒဏ်နေကြုံရတယ်ပေါ့လောကဒဏ်ကတကယ်ကြတော့လောကဒဏ်မှာကောင်းတဲ့လောကဒဏ်ရှိရယ်ဆိုရဲလောကဒဏ်ရှိရယ်ကောင်းတဲ့လောကဒဏ်ဆိုရင်လည်းလူတွေကသဘောကျကြဟုတ်အဲဆိုရဲလောကဒဏ်ဆိုလို့ရှိရင်ကျွန်တော်က stress တွေဖြစ်ကြတာပေါ့လေပြည်စည်းမှုတွေဖြစ်ကြတယ်အဲ့တော့အဲ့မှာမှ stress မှာမှတော့ဘယ်လိုလဲဆိုတော့ရုတ်တရက်ဖြစ်တဲ့ acute stress ဆိုတာရှိတယ်ဥမာအခုမွေးတကောင်ကြလာတယ်ဆိုကျွန်မလန့်ပြီးဟာဆိုပြေးလိုက်တယ်ပေါ့အရန်ကြောက်သွားတယ်ပေါ့နော်ဒါပေမဲ့ပြန်ကြည့်လိုက်တော့မွေးမဟုတ်ဘဲနဲ့ကျိုးကြီးဖြစ်နေဩကျိုးပါလားဆိုပြီးတော့ကျွန်မကြောက်တဲ့ဟာပြန်ငြိမ်သွားတယ်ပြန်ငြိမ်သွားပြီးကျွန်မပုံမှန်ပြန်ဖြစ်သွားတယ်ပေါ့ဒါဘာလဲဆိုတော့ကျွန်တော်က acute stress ကိုခံနိုင်ဖို့အတွက်ကျွန်တော်ရဲ့ခန္ဓာကိုယ် system ပြင်ဆင်ပေးထားပြီးသားဟုတ်ကဲ့ပုံမှန်ပြန်ရအောင်လုပ်နိုင်တယ်ပေါ့အဲ့မှာဖြစ်လဲဆိုတော့ကျွန်တော်တို့အခုလိုမျိုးပေါ့အဲ negative တွေများတယ်ပတ်ဝန်းကျင်မှာနေနေတယ်ခုပြီးမှ negative တွေပဲရှိတယ်ဟိုအများကြီး negative တွေပဲတွေ့ဆိုလို့ရှိရင်ကြာလာတဲ့ခါကျဒါတွေကဘာဖြစ်လာလဲဆိုတော့ဆုလာပြီးတော့ chronic stress လိုမျိုးကြာရှည်စွာဖြစ်တဲ့ဖိစီးမှုတွေကိုဖြစ်လာစေတာပေါ့ဒီလိုဖြစ်ပြီဆိုရင် तू ကဟိုကျွန်တော်တို့ဆုံးတော့ပြန်ပုံမှန်ပြန်ရောက်တဲ့အချိန်တွေကိုရောက်ဖို့ရာ system လေးကတိတ်မနှိုးကြတော့အဲ့တော့အမြဲတမ်းအဲ့လိုလန့်နေတဲ့အချိန်နေကြောက်နေပြီးတော့တခုခုလုံးရတော့မယ်ဆိုတော့ mode ပုံစံ system ကိုအမြဲတမ်း activate လုပ်နေရပေါ့အဲတွန်းအားလုပ်သလိုဖြစ်တော့ဒါလေးကအဲ့လိုလေးဖြစ်နေတော့စိတ်တွေကအဲ့မှာအမြဲတမ်းရောက်ရက်တိခတ်တယ်ပူပန်နေမငြိမ်းချမ်းတော့ဘူးလေဖြစ်တာပေါ့ဒါလေးကအကျင့်ပါနေပြီကျမတို့ကဟုတ်ကဲ့အဲ့တော့ကြောင့်မို့အဲ့ဒါကိုပြန်ပြီးတော့ပြိုးထောင်ပွေးဖို့ပြန်ငြိမ်းချမ်းဖို့လိုအပ်တာအဲ့တော့ကျွန်မအနေနဲ့အကြံပေးချင်ရင်တော့ဒါလေးကိုပြန်ပြိုးထောင်ဖို့အတွက်အရင်အရေးကြီးတာလောက်အောင်မှာကျွန်တော် mindfulness practice လို့ဆိုရဲအခုဆိုနိုင်ငံတကာမှာလည်းကျွန်တော်ဒါနာမည်ကြီးတယ်ပေါ့နော်တတိအသိရှိတာကျင်တာဟုတ်ပြီးတော့အဲ့ဒါနဲ့တူတူ breathing exercise ရှုသွင်းရှုထုတ်ကိုကျင်တာပေါ့နော်ဒါလေးရနဲ့ပြန်ကျင့်ဖို့လိုအပ်တယ်ပေါ့ဒါကဘာဖြစ်စေလဲဆိုတော့ကျွန်တော်တတိအသိနဲ့လုပ်လို့ရှင်ကျွန်တော်ဆုံးတော့ကပြန်ငင်သွားတဲ့ system လေးကိုပြန်လှုပ်နှိုးတာဖြစ်တယ်ပေါ့ဟုတ်အဲ့အတွက်ကိုပြန်ကျင့်ပေးဖို့လိုအပ်တယ်နောက်တစ်ခါကျတော့ breathing လုပ်တာကျွန်တော်အသက်ရှူတာပေါ့ကျတော့ပူပန်နေလို့ရှင်အသက်ကိုရှူဖို့မိနေကြရလေဟုတ်တကယ်ကျအသက်ကတော့မရှူတာမဟုတ်ရှူတယ်ဒါပေမဲ့အောက်ဆီဂျင်ပြည့်ပြည့်မရအောင်ဟုတ်တယ်အောက်ဆီဂျင်ပြည့်ပြည့်ဝမရတော့အခုကျမတို့ဆုံးတော့ပူပန်နေဆိုတာဘယ်သူကလုပ်နေလဲဆို brain ကလုပ်နေ brain ကဘာလုပ်ပေးရလဲဆိုနင်းပူပန်ဆိုပြီး hormone တွေထုတ်ပေးတယ် chemicals တွေထုတ်ပေးတယ်ဒါကြောင့်ကျမတို့ပူပန်တာအော်အဲ့ဥစ္စာကိုပြန်ပြီးတော့ငြိမ်ဖို့အတွက်ကကျမတို့အုံနောက်ကလေးအတွက်အစာအောက်ဆီဂျင်လိုအပ်တယ်ဟုတ်တခြားရှူသွင်းရှူထုတ်လေးကိုအကျင့်လုပ်ပေးကြရပါကျွန်မအောက်ဆီဂျင်ပြပြဝါရမယ်အဲ့မှာမှ brain ကပြန်ပြီးတော့သူ့ရဲ့ပုံမှန်လေးအလုံးလုံးနိုင်ဖို့အတွက်ငြိမ်သွားဖို့အတွက်အားပေးတာဖြစ်တဲ့အတွက်ကြောင့်အဲ့ကြတော့မှတော့ကောင်းတဲ့ဟော်မုန်းလေးတွေပျော်စေတဲ့ဟော်မုန်းလေးငြိမ်ချမ်းစေတဲ့ဟော်မုန်းလေးထွက်တာလုပ်ပေးတာပေါ့အော်ဒီနှစ်ခုကိုကျွန်မတို့ကျင့်မှုကအရင်အရင်အရေးကြီးတယ်ပေါ့